ကဖြစ်ဖို့သုံးတစ်ခါတဲရှောသူများလိုက်ပြဿနာရှာတာလူများလိုက်ပြီးရန်လောက်ဘာလဲကိုယ့်သူမလို့ကိုနဲ့မဆိုင်မဆိုင်နေဖို့ပြီးတော့လည်းသူတို့ဒီအဖွဲ့စည်းတဲ့ဘာလဲကိုမသိတဲ့တကယ်ကွာနော်သူတို့ရဲ့ယုံဘာလဲကိုမသိတဲ့ကြည့်သူတို့အကောက်ကိုသူတို့ဝင်ကြည့်တော့လည်းသူတို့မပေးပေါ့ဘူးပြီးတော့ပြောတောင်းပြောလာပြောမယ်လာလာရှုပ်တယ်ငါမီးလည်းတယောက်မှမဖြေတော့ဘူးတောင်းစားတရိတ်ဆန်ကောင်းနေလာပြီးတော့ရှုပ်တယ်သူများမီးတော့လည်းမဖြေတော့ဘူးသေချင်းစိုးနဲ့သေမဲမျိုးတွေ Facebook သော်ရံလို့မယ်လိုက်ပြဿနာရှာနေတာဘာလို့လဲကိုမသိတာဒီကောင်လေးလာခဲ့ငါအကောလိုက်ဖြစ်ပိတ်မယ်မင်းတို့ကောင်လေးလာခဲ့ခုနကငါလိုက်ရံလို့တဲ့ကောင်လေးဘယ်ကောင်လေးလဲမရီလဲကိုမသိဘူး Facebook သုံးတာတခါတည်းသူများနဲ့လိုက်ရံလို့ပြဿနာရှာတကယ်တော့ငါမေးလဲမေးရောမဖြေကြမဖြေတတ်ကြဘူးငါအဲ့ဒါလိုလာမလုံးနဲ့ငါမကြိုက်ဘူးသူများလည်းငါဝေမလျှော့ဘူးโอเคမလမ်းဒီူလာခဲ့ငါသူများလို့မဟုတ်ဘူးငါဘာသာရေးလို့အကြောင်းရေးပေမဲ့ငါလာပြီးတော့မစမ်းကျင်တဲ့ငါသူများလည်းသွားမစမ်းကျင်ဘူးလာပြီးတော့ရှုတာအကုသို့ပေးတဲ့ကောင်လေးလာခဲ့ရှာလုံးမတွေ့သေးဘူးတောင်းစားကောင်းလေးကိုအလန်ဒီယူလိုက်ပေးမယ်လိုက်ဆိုးမယ်ငါမကြိုက်တာအဲ့ဒါပဲပြောစရာရှိရေပုံမလင်းလေးပြောတိုင်မင်းအေးမအမင်းမားတယ်ဘလို့နေရာမှာမားတယ်လာပေးပြီးရင်ငါ့ကိုပေးမယ်ဆိုးမယ်ပြောရင်မနိုင်တော့ဘူးမနိုင်တော့ဘူးဟိုပေးမယ်ဆိုးမယ်အဲ့စိတ်ဓာတ်ကအောက်တန်းကျတဲ့စိတ်ဓာတ်တွေငါမကြိုက်တာအဲ့ဒါပဲတိတယ်တတယ်ဆိုရင်ရှင်းလေမဟုတ်ဘူး complain တဲ့မယ်သူတို့မှအဲ့ဒီအကျင့်တစ်ခုပဲရှိတယ်ကျန်းစာလဲနားမလဲဘူးတော်ပြောတောင်ပြောနဲ့သေချင်းဆုံးနဲ့သေမဲ့မျိုးတွေငါတော့အကျင့်မင်းတို့ကောင်တွေကငါ့ကိုမတရားလုပ်ပြီးလုပ်ရင်ငါဆဲအကျင့်မှာပေါ့မင်းတို့ကောင်တွေလာလာပြီးတော့ငါ့ကိုဝှရှုပ်ရှုပ်ရတော့ငါကြိမ်ပါမင်းတို့သွေချင်းဆုံးနဲ့သိမဲ့မျိုးတွေကောင်းမကောင်းမထားဘူးပါလိလမ်းဒီဒီကောင်းမရင်သွေတောင်ငါလက်မခံဘူးစီမံကိုစီမံဖို့ပြောနေမင်းတို့ငါ့အဖွဲ့တဲ့ကိုဝင်းကိုဆရာကြီးလှုပ်မယ်ဘုံမပြင်းနဲ့တကောင်မကငါခုမပြူငါသူမြတ်ထဲလည်းမဝင်ဘူးငါထဲလည်းလာဝင်မရှုံးနဲ့ပါလေလမ်းဒီတကယ်
အကုသူများတယ်ဒီကောင်းနေတဲ့နေရတာမကရမကောင်းနေလေလာရှုပ်တယ်သူများကိုလာရှုပ်မကြီးရောအကူသူများတယ်ဒီလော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 မင်းတို့ငါ့ကိုပိတ်ကြက်ကြက်ပိတ်ငါတော့သာထွက်အောင်လုပ်ရင်ငါကျိန်ဆဲမှာနော်ဘယ်လိုကောင်းနေ